မင်္ဂလာပါရှင်မင်္ဂလာပါရှင် DVB ရုပ်မြင့်သံကြားရဲ့သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကနေကြိုဆိုပါတယ်ရှင်ဟုတ်ကဲ့ဒီကနေ့ဂျွန်လ17ရက်အင်္ဂါနေ့မှာထွက်ရှိလာတဲ့ဒီသတင်းစာတွေတဲကနေပြီးတော့ကောင်းတို့ရရာသတင်းတွေကိုရွေးချယ်တင်ဆက်ပေးသွားမှာကတော့ကျွန်မမိုးမြင့်စင်နဲ့အတူကျွန်မတူတူအောင်တို့ကတင်ဆက်ဖတ်ကြားပြီးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါမတူတူအောင်ရင်အရင်ဆုံးဘာသတင်းတွေကိုပဲဝေဝေဆာဆာလေးတင်
Thomas Sankoh ဆိုတဲ့ သတင်း ဒါတော့ ပြည်အောင်စု လွှတ်တော် ဖွံ့ဖြိုးရေး ရန်ပုံငွေများကို ကိုကြိုးအတွက်ခိုးယူကြောင်း တက်သေးပြနိုင်လင်းနဲ့ ကိုကိုကိုတက်သေးမျိုး ပလောမျိုးသား လွှတ်တော် အမတ် ဦးကင်းရှိန်က ပြောကြားထားရလေ ဖြစ်ပါတယ် ဟုတ်ပါတယ် ဒီဥစ္စာကတော့ မနေ့က သူတို့ဟို ကိုယ်စားလှယ် 2 ယောက်ကို ဒါဒေသခံ 300 လောက်က ဆန္ဒပြတယ် ဆိုတဲ့ သတင်း တက်လာသေးတယ်လေ ဟုတ်ကဲ့ ဒီလိုပဲဟို နီးစက်ရာ စတော် ခေါ်ပြီးတော့ လက်တင်ရာကို သူတို့တွေ လုပ်ပိုင်ခွင့်တွေ ပေးတယ်တို့ နောက်ပြီးတော့ဟို ကုန်ကြစရိတ်ထက်ကိုအများကြီးပိုတင်တယ်တို့ဒီလိုမျိုးတွေနဲ့မနေ့ကဒါဆန္ဒပြလိုက်တာကလည်းမီဒီယာမှာတက်လာတာကိုရှင့်ဟုတ်ကဲ့ပါရှင့်နောက်ထပ်သတင်းကောင်းစဉ်တစ်ခုကတော့ဒီမိုကရေစီတူရေးမှာပါတယ်ဥယီယာသူကိုတဲ့ထောက်ခံသူများထောင်ထဲချီပြီးရန်ကုန်မြို့တော်ခန်းမရှိခြေတက်စုတောင်းတဲ့ဒါကတော့ဖန်ရန်ထောက်ခံထားသည့်ဥယီယာသူဘေကင်းရေးအပါဝင်နဲ့အချက်ရှိချက်ကိုထောက်ခံသူများထောင်ထဲချ
hari kong zini nyai bono, ero duale bale tangu ma jau ama nguda jau di su bira kuro peyau ni leme di uboli, na bira ho du ho so ma re su re ma hana du o kata sia ro le da me bong tang bira da shen jai nu shen, ba ba du nyai zong ya me ten le ro ba lo miuri sen ko ta re su re ta ten niya le di ma no shi ni di le. Okay, ba shen, na re. ညနေဖုန်းသတင်းရောမြန်မာအတိုင်းမှာပါတယ်ညနေဖုန်းသတင်းလေးပါမြန်မာဆန်အမေရိကန်ဒေါ်လာတန်900ဘူတရုတ်ကဝယ်ယူမည်ဆိုတဲ့သတင်းလေးပါဒါကတော့တရုတ်နိုင်ငံမှာလေယခုနှစ်တွင်မြန်မာဆန်အမေရိကန်ဒေါ်လာတန်900ဘူဝယ်ယူမည်ဖြစ်ပြီးမြန်မာနိုင်ငံဘက်ကလည်းအဆိုပါပမာဏနဲ့ညီသောစက်ကရိယာနှင့်တမ်နိပစ္စည်းများပြန်လည်ဝယ်ယူသွားမည်ဟုစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးအော
ဒီနေ့မှာဖတ်ရပါတယ်ဒါတော့ဟိုအောက်တိုဘာလမတိုင်ပြီမှာစန်တန်ချိန်တသိန်းပေါ့နော်တင်ပို့မယ်ဖတ်ရဆိုပြီးတော့သတင်းတွေလည်းတွေ့ပါတယ်ဟုတ်ကဲ့ကျမတို့အခုဒီမှာဟိုသဘောစတေးလီထဲမှာပါတဲ့ဟိုအဒီတာအဘော်လီပေါ့လေဟုတ်ကဲ့ပြည်သူဆန္ဒပြည်သူသဘောထားပြည်သူအတန်းအစရှိသဖြင့်ဒီလူအဖွဲ့အစည်းတွင်ရှိကုန်ကြတော့အများပြည်သူရဲ့ တောင်းတမှုကိုဖော်ကျူးတဲ့စကားလုံးတွေကိုတဲ့ခေတ်အဆက်ဆက်စနစ်အဆက်ဆက်မှာပုံစံမျိုးစုံနဲ့ကြားခဲ့ရပါတယ်တဲ့ပြည်သူဆန္ဒလူမှုဆန္ဒဆိုတာဟာနိုင်ငံရေးစနစ်တွေဘလို့ပဲအပြောင်းအလဲဖြစ်စေကမူနိုင်ငံတိုင်းနောက်ပြီးတော့အစိုးရတိုင်းနိုင်ငံတွင်းမှာရှိတဲ့အဖွဲ့အစည်းတိုင်းကအလေးထားမဲ့ကိစ္စအဖြစ်လဲဆက်ရှိနေတာပါပဲတဲ့အိုင်ဒီနေ့ပညာထုံးကားလာတဲ့ဒီဘက်ခေတ်ကာလ
ဒီကိစ္စကိုတော့ဟုတ်ပဲလူနည်းစုကနေပြီးတော့ဒါလူများစု ဒီရဲ့အရာကိုဆောင်ပြီးတော့ပြည်သူဆန္ဒကိုပုံဖော်ယူနိုင်တဲ့အနေအထားရှိနေတာကိုဒီလူမှုကွန်ရက်သုံးတဲ့သူတွေကဒါနားလည်သဘောပေါက်နေကြတယ်ပေါ့နော်အဲ့တော့ဒီလိုမျိုးနှီးပညာတွေအလွန်အမင်းဖွံ့ဖြိုးလာမှုကြောင့်ねဒီစာတို့လောက်ပဲပေးပို့နိုင်တဲ့ဒီပေချာဆိုတာတော့မှမြန်မာနိုင်ငံမှာမသုံးလိုက်ရပဲねသူကအဆင့်ကျော်သွားတယ်အဆင့်ကျော်သွားပြီးတော့ဒီ 4G 3G ချိတ်ဆက်မှုအားကောင်းတဲ့ဒီမိုဘိုင်းဖုန်းတွေနဲ့စမတ်ဖုန်းတွေကိုတန်းပြီးတော့အသုံးပြုခွင့်ရသွားလိုက်တယ် ရသွားလိုက်တဲ့အတွက်မြန်မာနိုင်ငံသားတွေကြားမှာသတင်းအချက်အလက်ရယူနိုင်မှုဆိုတဲ့ကိစ္စမှာဒီလူမှုကွန်ရက်တွေကြောင့်အရန်ကိုလွယ်ကူမြန်ဆန်တယ်ဒါပေမဲ့သတင်းမှားတဲ့သတင်းမှန်ကိုကွဲကွဲပြားပြားသိရှိဖို့ကတော့ဒါလူတိုင်းအတွက်စိန်ခေါ်မှုလို့ဖြစ်လာပြီအခုကလေလူမှုကွန်ရက်ဆိုတာဟာလွတ်လပ်စွာထုတ်ဖော်ပြောဆိုရေးသားနိုင်တဲ့ platform တစ်ခုဖြစ်ပေမဲ့တစ်ဖက်မှာလည်းစိတ်သဘောထားမှန်ကန်ဖြောင့်မတ်မှုမရှိတဲ့သူတွေနောက်မယိုးသားတဲ့သူတွေကြောင့်အဲ့ဒီလွတ်လပ်မှုကလည်းအကန့်အသတ်ဖြစ်လာတဲ့သဘောမျိုးဆက်ရောက်လာပါတယ်တဲ့ နောက်ဒါတော့မကသေးဘူးစာရေးဆရာကြီးတွေနဲ့သတင်းစာဆရာကြီးတွေနှစ်ကာလကြာရှည်စွာစောင့်ဆိုင်းခဲ့ရတဲ့လွတ်လပ်စွာရေးသားပြောဆိုခွင့်ဆိုတဲ့ကိစ္စကလည်းလူမှုကွန်ရက်ပေါ်မှာဒီယုံရင်ကြမ်းတမ်းစွာဝင်ရောက်ဆဲဆိုသူတွေကြောင့်ဒါပြန်ပြီးတော့ကွဲပြားရမလို့တောင်ဖြစ်လာပါတယ်တဲ့ဒီဂျစ်တယ်စလုံးနဲ့ဒီလူမှုကွန်ရက်ပေါ်မှာရေးသားဖော်ပြတဲ့သတင်းတွေနဲ့ဓာတ်ပုံတွေဆိုရင်လ
ဒီလိုမျိုးလူမှုကွန်ရက်မီဒီယာတွေအထူးရေပန်းစားတဲ့ဒီဒစ်ဂျစ်တယ်မီဒီယာခေတ်မှာပို့ပြီးတော့အမှားများသလိုဘရန်ဗရာလဲပို့နိုင်တယ်လို့ဆိုရပါမယ်တဲ့။
เออกบ้านในงานนี้ก็สวยเลยในงานเยี่ยปารีจีเลยเนี่ยซีบายลงงานจีเลยเนี่ยไอ้ยี่จีเนี่ยแต่เนี่ยเฉลี่ยดีแต่ข้าข้าขยายเลยส่วนใหญ่ก็สาวตาท้าเลยเปล่าเนี่ยแล้วตลอดยามารีเนี่ย ลูมุกุยาบอกมาดีไซบามาตมาหมู่เรียกว่าจีเมสุยดีอากาศดูเรนเนอสูเพื่อบีรอเซสุยตาในเรดีก็แม่เนสุลูเชนทุกอุตริทาเซียพิลาบาร์เอเดดีปงเซนเนยี่ดจีเฮตาทาร์เรจาวยารีในงานเนลูเพื่อสีด้วยเลนเนสินซายาเมยี่กิซาจิงเอริฮาลูมุกุยาบอกว่าปีดูเซน่าอตูเรจาปอริปอบเยพิโยมกะนามยูเซตีเอจินซาลิดากูบา ที่บ้านสิไหนเนี่ยสุดเลยเชื่อกูทุบเองตัดที่ชัดเต็มมาเลยสุบีรอดีเอริดาอาบวานนี่ปีรอดาตัวตัดที่เป็นทาราพอเช่นโอเคพอเช่นทาราลูมุกอย่างบอกมาอีทาร์เป็นแม่ช่วยอ่ะตู้เรียสุราบอกเนาะลูกมีอาจูว่าตาสนาเรตุลูสนาเรทุบบอกเป็นแม่ทารายาไม่ยอมจีเต็มบุตรตัวตาอีทาพอบีอาทาร์เลยเชื่อกูเอาไปเอริดาโกหูพลาวเซนยันยันชีดเลยสุดเลยบอกมาอันนี้มูติว่าบอกเลยเนาะโอเคพอเช่นเอริดาอาบวานปีรอดเรียนบอกเนาะเรียน
ကိုမပါပဲသွားလာပါကလောက်ထုံးလုံနီနီအညီဆောင်ရွက်မည်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်။အင်ခွေးပါဝင်အင်မွေးတလေးဆံများအများပြည်သူအသုံးပြုသည့်နေရာများသို့ထိန်းချောင်းသူမပါပဲသွားလာပါကလောက်ထုံးလုံနီများနဲ့အညီလိုအပ်သလိုဆောင်ရွက်သွားမည်ဟုဗဟန်းမြို့နယ်စီပင်တိုင်ကော်မတီဥက္ကဋ္ဌဦးဝင်းဘူကဆွမ်းလာကိုရက်နေ့တွင်၎င်း၏လူမှုကွန်ရက်တွင်ရေးသားဖော်ပြထားရလည်းဖြစ်ပါတယ်။ အင်ခွေးပါဝင်ကြံအင်ခွေးအင်မွေးတလေးဆံမွေးမြူကြီးကိုတရားဝင်ဖတ်ပုံတင်ရမည်အပြင်နဲ့အများပြည်သူအသုံးပြုသည့်နေရာများသို့ထိန်းချောင်းသူမပါဘဲသွားလာခြင်းမပြုစေရန်တာဝန်ယူထိန်းသိမ်းရမည်ဖြစ်ကြောင်းထို့သို့ထိန်းသိမ်းခြင်းမရှိဘဲလမ်းများပါဝင်အများပြည်သူအသုံးပြုသည့်နေရာများသို့ရောက်ရှိလာသည်ကိုတွေ့ရပါကားတဲ့မြည်သည့်တရိတ်ဆန်မှတ်ပုံတင်ထားသည့်တရိတ်ဆန်အပါဝင်ကိုမဆိုးတဲ့ရန်ကုန်မြို့တ
ဒီကိုရိုးရိုးရှင်းရှင်းလင်းလင်းပြောပြတဲ့ရန်ကုန်မြို့စီမင်းသားရဲ့ကော်မတီတွင်မိမိတို့ခြံဝင်းအတွင်ထိန်းသိမ်းမွေးမြူလိုပါက ရန်ကုန်မြို့စီမင်းသားရဲ့ကော်မတီတွင်တရားဝင်မှတ်ပုံတင်ထားရန်လိုအပ်ကြောင်းမိမိမွေးထားသည့်အိမ်မွေးတိရစ္ဆာန်များနှင့်ပတ်သက်၍လမ်းများအပါဝင်အများပြည်သူအသုံးပြုသည့်နေရာများတွင်မိမိတို့တာဝန်ယူထားသည့်တိရစ္ဆာန်များအငြင်းကျဆွင့်ပြခြင်းအစားအစာစားခြင်းပတ်ဝန်းကျင်ညစ်ပေါင်းတနည်းမဟုတ်တနည်းတစ်စုံမဟုတ်တစ်ခုခုဖြင့်အများပြည်သူထိတ်လန့်စေအောင်တိုးတီးမဟုတ်အန္တရာယ်ဖြစ်စေအနာတရားဖြစ်အောင်ပ
အများပြည်သူအတုံးပြုနေသောနေရာများ၌ကျင်းလည်ကျဆားနေကြသည့်ပိုင်ရှင်မဲ့လမ်းဘေးခွေများထိုနေရာမှဖယ်ရှားရှင်းလင်းခြင်းကိုတဲ့ဗဟန်းမြို့နယ်စီပင်တာယာ၏အဖွဲ့ကရန်ကုန်မြို့တော်စီပင်တာယာ၏ကော်မတီပံ့ပိုးမြို့ဗဟန်းမြို့နယ်စီပင်တာယာ၏ကော်မတီလမ်းညွှန်မှုတို့ဖြင့်ဥပဒေနှင့်ညီဆက်လက်လှုပ်ဆောင်သွားမည်ဖြစ်ပါသောကြောင့်ပိုင်ရှင်မဲ့ခွေများမွေးမြူထားလိုသည့်မိဘပြည်သူများဗဟန်းမြို
ဒီကိစ္စကိုတော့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 ဒီကိစ္စက
ပြည်သူတွေကိုအများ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 
ဒီမှာဒီဝိုင်းစ်ထဲကသတင်းလေးတစ်ပုဒ်ဖတ်ပြချင်ပါတယ်ရှင်ဒါကတော့ပြည်တော်စုလွှတ်တော်ဖွံ့ဖြိုးရေးရန်ပုံငွေများကိုတဲ့ကိုကျိုးအတွက်ဖွံ့ဖြိုးတိုးတက်နေရတွေမှာထိန်းချောင်းသူမပါပဲသွားလာရင်လှုပ်ထုတ်လို့ညီညီအညီဆောင်ရွက်သွားမယ်ဆိုတာနဲ့ပတ်သက်ပြီးဒါရေးသားဖော်ပြထားတာပါ โอเคจม้าก็ครูดีมาเดอะวอยซ์เนี่ยตะเรนเล่ตะบုတ်ผัดปะจิบาเลยရှင်ဒါကတော့တရားရုံးအသုံးပြုသူများဤတရားရုံးအပေါ်သဘောထားအမြင်စစ်တမ်းကောက်ဆိုတဲ့သတင်းလေးเดอะวอยซ์มาပါတာပါโอเคတရားရုံးပေါ်အသုံးပြုသူတွေရဲ့ယုံကြည်ကိုးစားမှုပို့ပြီးရရှိစေဖို့ ਨੇ ပြောင်းလဲရေးလှုပ်ဆောင်ရမှာအထောက်အကူရရှိစေဖို့ရည်ရွယ်ပြီးတော့စစ်တမ်းကောက်ယူခြင်းကိုဒါချမျှတာစီတရားရုံးမှာလုပ်ခဲ့တာပါမန္တလေးကပ
ပြီးတော့ဒီမြို့နယ်တရားသူကြီးဦးကျော်စွာလင်းကရှင်းပြပါတယ်တဲ့စစ်တမ်းကောက်ရမှာလဲတက်ဆိုင်ရာမြို့နယ်တရားရုံးကစီမံပေးပေမဲ့တရားရုံးဝင်တွေကမလုပ်စေပဲ
ဟိုဂျာအဖွဲ့အစည်းတပ်ပါတီလေဒါဟိုအရက်ဖက်အဖွဲ့အစည်းတွေကိုကောက်ယူစေခြင်းဖြစ်ပါတယ်ဆိုပြီးတော့လည်းဥကြော်စွာလေးအောင်ပြောပါတယ်အဲပြည်တော်စုတရားလွှတ်တော်ချုပ်ကတရားစီရင်ရေးမဟာဗျူဟာစီမံကိန်းကိုဆောင်ရွက်နေပြီးတော့2018ခုနှစ်မဟာဗျူဟာမြောက်လုပ်ငန်းနယ်ပယ်အမှတ်9အရာဒါထိရောက်တော့မှုခင်းစီမံခန့်ခွဲမှုနဲ့အထူးမှုခင်းကိစ္စရပ်များစီမံခန့်ခွဲမှုအစီအစဉ် ဒီကေ့စ်မန်နေဂျ်မန့်ပရိုဂရမ်စီအမ်ပီကိုဆောင်ရွက်နေတာဖြစ်ပါတယ်တဲ့အဲ့ဒီစီမံချက်ဆောင်ရွက်ရမှာရှေ့ပြေးစီမံချက်အဖြစ်ဒီမြို့ကြီးတွေမှာရှိတဲ့တရားရုံးတစ်ခုစီမှာဒီ2018ခုနှစ်ဇူလိုင်လမှာစပြီးတော့တရားရုံးတိုင်းမှာအကောင်အထည်ဖော်ဆောင်ရွက်သွားမယ်ဆိုပြီးတော့ဒီစီမံကိန်းတာဝန်ရှိသူတွေစီကနေသိရတဲ့အကြောင်းဒီ The Voice နောက်ထပ်သတင်းလေးတစ်ပုဒ်ကိုတော့7ရက်တရနေ့ယူရှိချက်ထားပါတယ်။စာမျက်နှာရှိမှာပါတာပါ။ပုံနာကျွန်းစီတဲ့စစ်ဘေးရှောင်စခန်းကိုလုံခြုံရေးတပ်ဖွဲ့ကစစ်ဆေးရန်ကြိုးပမ်းမှုတန်ကားတော်များတားမြစ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်။ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်ပောက်တော်ပင်ဘုံကြီးကျောင်းရှိစစ်ရှောင်စခန်းကိုတပ်မတော်သား50ကျော်ပါဝင်လုံခြုံရေးတပ်ဖွဲ့ဝင်များကဝင်ရောက်စစ
ဒီတော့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 
ဒီကိုရောက်ရှိလာတာပါတယ်ထို့သောဝင်ခွင့်မပေးခြင်းကြောင့်တမရတော်90ကျော်ចောင်းပတ်ဝင်ကျင်တွင်ဆွန်လာ10ရက်နေ့ညတိရှိနေကြောင်းညပိုင်းချိန်တွင်လည်းဝင်ရောက်စစ်ဆေးခြင်းများဆောင်ရွက်မိကိုဆစ်ဆောင်များကဆွေးနေကြောင်းစီရောကဆက်လက်မိကြားထားပါတယ်တမရတော်တရင်မှပြန်ကြားရေးဖွဲ့အတွင်းမှုဘုံမှုချုပ် ဆောင်မင်းထုံးကတော့ရင်းဖြစ်စဉ်ကိုမသိရသေးကြောင်းပြောကြားပြီးနောက်ပိုင်းစစ်ဌာနချုပ်သို့ဆက်သွယ်ရန်ညွှန်ထားပါတယ်။ကျွန်တော်တို့ပြောနိုင်တာကတော့တရင်ရခွင့်တောင်းပြီးဆောင်ရွက်တာမျိုးဖြစ်ပါလိမ့်မယ်ဟုဗိုလ်မှူးချုပ်ဇော်မင်းထုံးကလည်းပြောကြားထားပါတယ်။ထို့ဖြစ်စဉ်နဲ့ပတ်သက်ပြီးတဲ့အနောက်ပိုင်းစစ်ဌာနချုပ်မှဗိုလ်မှူးကြီးဝင်းစော်ဦးထံနဲ့ဆက်သွယ်ရတွင်တဲ့ဆက်သွ
ပါပါအဲ့တော့ကျမတို့တွေခုဖက်လာတဲ့သတင်းအကြောင်းအရာတွေကလည်းဟိုများသွားပြီးတော့အခြေစက်တွေကလည်းဒီသတင်းအခြေစက်တွေကလည်းတော်တော်ဆုံဆုံလင်လင်တွေ့ရပါတယ်เนาะဟုတ်ကဲ့အဲ့တော့ကျမတို့တွေဒီမှာဆက်တော့ချင်းသတင်းစာထဲမှာပါတယ်ကတ်တုန်းလေးတစ်ခွက်နဲ့ကျမတို့အဆုံးသတ်ချင်ပါတယ်အဲ့တော့ကတ်တုန်းဆရာမိုးသွင်ရဲ့လက်ရလေးနဲ့ပဲအဆုံးသတ်လိုက်ပါမယ်ကျမတို့နဲ့ဒီရှူစားကြည့်ရအောင်
โอเคป่ะဒီကတွန်းလေးနဲ့ပဲသတင်းစာပေါ်ကဖတ်ကြံများစီစဉ်ကိုရနာမှာဖြစ်ပါတယ်။TVB ကိုစောင့်မျှော်ကြည့်ရှုသူအားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ရှင်။